အစူတော်တယောက်ရဲ့ဘဝတည်းကပြားဆရာတီးဆရာဆိုတဲ့ဂုံပုတ်ကသာပို့ပြီးတော့မှတ်မောခဲ့တယ်သူအချင်းတစ်ပုတ်ဟာအရေးပြားပေါ်မှာထိုးထားတဲ့တက်တူးတစ်ခုလိုမျိုးနှလုံးသားမှာထာဝရဆွဲကြံသွားစေမယ့်အမှုပညာတစ်ခုဆိုတာကိုတက်တည်ပြဖို့မိခင်ဖြစ်သူရဲ့ဇကားတွေကိုလစ်လျူရှုပြီးတော့မြို့တက်လာခဲ့တဲ့အမေရဲ့ဒုက္ခအိုးလေးကျွန်တော်ကိုစိတ်မငြိဘူးလားအရိုက်ခံရမေမန်တိတိကြီးနဲ့ဖခင်ဖြစ်သူဝေပေးထားတဲ့ပါကြလေးကိုတံဘယ်ကထွက်တာလဲဆိုတာကိုသိရဖို့တစားစီဖြုတ်ပြီးကြည့်ခဲ့ဘူးတဲ့ငငယ်လေးတဲကတူရိယာရဲ့အပေါ်မှာဆွဲလန်းကြီးလွန်ခဲ့တဲ့ကျွန်တော်ရဲ့ဂီတငှက်ပေါက်ဆာလေးမင်းသားကြီးဝင်းဦးကိုအသေးဆွဲကြိုက်တဲ့အပြင်ရေဒီယိုနဲ့ဖတ်အိပ်ပြီးဆိုင်းတန်ဘုံတန်ကြားရင်ကိုင်းနေအောင်ကတ်တဲ့ကလေးလေးသူမြန်နိုးတဲ့အမှုပညာကိုဆက်လုပ်ခွင့်ရဖို့ယူယူမိုက်မိုက်ပဲတန်လွင်မြကြီးထဲမှာအသက်နဲ့ခန္ဓာကိုယ်ကိုလောင်းကြီးထက်ပြီးမိခင်ဖြစ်သူစီကခွင့်ပြုချက်တောင်းခဲ့တဲ့အထီအောင်ခေါင်းမာခဲ့တဲ့လူငယ်လေးအဲ့ဒီလိုခေါင်းမာခဲ့တဲ့လူငယ်လေးဟာသူ့ယုံကြည်ချက်ခံယူချက်နဲ့အမှန်တရားနဲ့ရှင်လာတဲ့အခါမှာလေအောင်မြင်မှုတွေကိုတည်ငါဆုံးခွာပြီးပြက်ပြက်သားသားပဲတချင်းနေနဲ့ဝေးရကိုဖတ်သွားခဲ့ဘူးတဲ့ဒီကဘသူတူတူယောက်မှဖြက်စီးလို့မရနိုင်တဲ့တချင်းတွေကိုကဘာမီအတွက်တေဆောင်လာခဲ့တဲ့ကျွန်တော်တို့ရဲ့နှလုံးသားထဲမှာသာဝရပြန့်စမ်းနေခြင်းကဲ့သို့မဟုတ်သူအိမ်တင်ကြော်မြင့်လွင်ဆိုတဲ့မွန်ပမာကဗျာပါမေရှင်လူသားတယောက်ကို ARE တိုင်းပသိမ်မြို့လေးမှာဖခင်ဖြစ်သူဦးထွန်းမြင့်နဲ့မိခင်ဖြစ်သူဒေါ်မြရင်တို့ကနေ1963ခုနှစ်ဇူလိုင်လ1ရက်နေ့မှာမွေးဖွားပေးခဲ့ပါတယ်အင်းနမဲဘဲဥပေါ်စွမ်းတန်းထွန်းဆိုးလို့လဲခေါ်ကြပြီတိုင်းတန်ဘုံတန်ကြိုင်ကိုင်းနေအောင်ကတဲ့လိုဂီတနဲ့မဝေးတဲ့ဖခင်ဖြစ်သူနဲ့အတူကြီးပြင်းလာခဲ့ရတယ်ဗျအကြောင်းပိရက်တွေဆိုရင်ရေဒီယိုလေးနာကမခွာပဲအိတ်ပျော်သွားရင်တော့ရေဒီယိုလေးကိုဖတ်ပြီးမှအိတ်တက်တဲ့သူ့ရဲ့အကျင့်ကြောင့်အဲ့ဒီရေဒီယိုလေးကသူ့ဘဝရဲ့ငင်းချစ်ဦးလို့ဆိုလို့ရှိရင်လည်းမမှားဘူးဗျတတိယရန်ကျောင်းသားဘဝမှာကဗျာရွတ်ပြိုင်ပွဲတွေဝင်ပြိုင်ရင်းကနေကဗျာတွေစာတွေနဲ့စတင်ထိတွေ့မှုရှိလာခဲ့ပြီးသူ့ရဲ့အသက်12နှစ်သားအရွယ်ရှစ်တန်းကျောင်းသားဘဝအရွယ်အရောက်မှာတော့ဘဝကိုအပြောင်းလဲကြီးပြောင်းလဲလာစေမယ့်အချိုးကွေးတစ်ခုရဲ့အစလို့ဆိုရမယ်ဂီတာလေးတစ်လုံးဟာသူ့ကိုဝင်းခွဲတယောက်ရဲ့ကောင်းမှုနဲ့သူ့ရဲ့ဘဝတွေကိုစိုက်စိုက်မြတ်မြတ်ကြီးကိုရောက်ရှိလာခဲ့တယ်။အဲ့ဒီချိန်ကစပြီးတော့ကြော်မြင့်လွင်ဆိုတဲ့လူငယ်လေးဟာသူ့လှုပ်ချင်တာပါလဲသူ့ဖြစ်ချင်နေတာပါလဲဆိုတာကိုတဲတဲကွဲကွဲသိသွားပုံရတယ်ဗျ။အဲ့ဒီလိုနဲ့ငငယ်တဲကကောင်းမှမှန်နေထင်ရင်တစွတ်တို့သူ့ရဲ့နှလုံးသားကနိုးထလာတဲ့ဂီတပိုးကိုဖခင်ဖြစ်သူမပြောနဲ့တရားမင်းစင်တားရင်တော့တားလို့မရနိုင်နဲ့ကြော်မြင့်လွင်ဆိုတဲ့လူငယ်လေးကဖခင်ဖြစ်သူမသိအောင်ဂီတာကိုခိုးပြီးတင်ယူခဲ့တယ်။အထက်တန်းကျောင်းပြီးတဲ့အချိန်ရက်တက်မရနိုင်တော့လေသူ့ရဲ့အိမ်မက်တွေကိုဆက်လက်အကောင့်ထဲပို့ဖို့နဲ့ဂီတာတင်ဂီတာတွေနဲ့ရင်းနှီးနိုင်ဖို့အတွက်မြို့နယ်လူငယ်ဘင်ခရအဖွဲ့တွေကိုဝင်ခဲ့တယ်။ဆရာဦးစန်းတင်ဆရာဦးကျော်စိန်အစရှိတဲ့ဂီတာပညာရှင်ကြီးတွေစီကနေဂီတာပညာရက်တွေကိုသူရသလောက်စီးပူးခဲ့တယ်။ဒီလိုနဲ့ကမ်းမမြင်လမ်းမမြင်ဂီတာပင်လေကြီးတဲကကြော်မြင့်လွင်ဆိုတဲ့လူငယ်လေးဟာရာရီစာရီတချင်းတွေရေးရင်းနဲ့ show of peace ဆိုတဲ့အပျော်တမ်းပန်လေးတစ်ခုကိုဦးစီးရင်းနဲ့တာတင်ခမ်းမတွေကိုကြောခိုင်းတက်လာပါတော့တယ်ချက်ကျူစာဒါမဲ့ចောင်းစာလေးတော့အောင်ဖြေတော့ဖြေမယ်မေးဒါမဲ့အောင်မတော့ခုတ်ဖို့ကြာတယ်အမေဘွေတွေတဖုံဖုံကြလာတဲ့တက္ကသိုလ်ကျောင်းသားဘဝမှာဥိန်တင်ရေလို့ဖြစ်မလာခင်ဒိန်းထက်ရှက်မှုကြောင့်အဆရှိတဲ့ကလောင်နာမည်တွေနဲ့စာရေးဆရာ၊ကဗျာဆရာတယောက်ဖြစ်နုပညာလောကထဲမှာစပြီးကျင်းလည်နေခဲ့တယ်။ဒီလိုနဲ့တချင်းတွေကိုသာဖန်တီးခြင်းပြီးအစိုးရလုံးဝမဖြစ်ချင်တဲ့ကျွန်တော်တို့ရဲ့ကြော်မြင့်လွင်ဆိုတဲ့လူငယ်လေးတယောက်ရဲ့ဘဝတွေကိုအောင်မြင်တဲ့အစိုးရတယောက်ဖြစ်လာစေမယ့်အခွင့်အရေးတစ်ခုဟာစိုက်ဆိုင်နိုင်မြတ်ကြီးကိုရောက်လာခဲ့ပါတော့တယ်။မော်လမြိုင်က series လုပ်ချင်တဲ့ chart လေးတယောက်အတွက်တစ်ခွေလုံးသာတချင်းတွေရေးပြီးအဆဆရာရာအားလုံး season ပြီးတော့မှသူ့ကိုအကြောင်းမျိုးမျိုးပြပြီးမလုပ်ချင်တော့ဘူးဆိုပြီးတော့ရှောင်ဖယ်နေခဲ့တယ်ဗျ။အားလုံး season ပြီးစံချပြီးသားဖြစ်တာမို့သူဟာဘာလို့လို့ဘာကံရမှန်းမသိအောင်အကြက်ရိုက်သွားခဲ့တယ်။နောက်ဆုံးဘသူမှမဆိုရင်ငါတချင်းကိုငါပဲဆိုမယ်ကွာဆိုပြီးတော့အိမ်နဲ့အတိုက်ခံလုပ်ပြီးမိခင်ထုတ်ပေးတဲ့ငွေလေး2000ကိုပိုက်ပြီးတော့ဘသူမှမသိအောင်တိတ်တိတ်ကလေးအိမ်ကနေပြီးတော့ရန်ကုန်ကိုထွက်လာခဲ့တယ်။နောက်ဆုံးမှာတော့အဲ့ဒီခေရဲ့ဖန်နီယာတေးပြီးခေါရိုးကျိုးနေတဲ့ကိုပိုင်တန်တဲ့ဂီတလမ်းကြောင်းတစ်ခုကိုနာယီဘော်ကမျက်ရည်စက်များဆိုတဲ့ series နဲ့စတင်ပြောင်းလဲပေးခဲ့ပြီးအဲ့ဒီတခွေတည်းနဲ့ပဲ True Ending ဆိုတာကိုဖြစ်လာစေခဲ့ဒုတိယ series ဖြစ်တဲ့မော်ဆရာအိမ်မက်တတိယ series တက်ညင်အစရှိတဲ့ series ကို3ွေလုံးဟာအမှုပညာရအောင်မြင်ခဲ့ပေမယ့်ငွေကြေးရတော့သူ့အတွက်ပတ်စံ5000ရယ်14လက်မှ TV လေးတစ်လုံးရယ်ပဲအဖတ်တင်ခဲ့ပါတယ်
ချင်းဆိုတာကိုနှလုံးသားကလုံးဝမပိုင်ပြစ်ထားနှလုံးသားကပါမတာဖန်တီးတတ်တဲ့သူနားထောင်တဲ့အခါတိုင်းအခါတိုင်းစက်သိမ်းဖြန်းဖြန်းထစေတယ်ရာဇဝင်များရဲ့တဒုသမီးတချင်းကိုရေးဆက်ပြီးဆိုခဲ့တဲ့သူကျွန်တော်တို့ရဲ့ထူးရင်တင်ကိုငန်ကြီးတစ်ဖြစ်လေကိုကျော်မြင့်လွင်ဟာသူမကွယ်လွန်မီအချိန်အထိတကိုယ်တော်အခွေ15ခွေအထိထွက်ခဲ့ပြီးပတ်သက်မြတချင်းတိုင်းကလည်းအမှုပညာအရေးအသွေးရပြည့်စုံခမ်းနားနေခဲ့တဲ့အပြင်နေ့အချိန်အထိယူမသွားပဲဘသူမှတိုးတီလို့မရတဲ့ရှေးဟောင်းအမွေနဲ့တခုလိုမျိုးသူ့ရဲ့ပြိသက်တွေကတန်ဖိုးထားအားပေးနေစေပဲဖြစ်ပါတယ်လို့တဲ့သူတချို့က copy တွေဆိုတာများတဲ့အမှုပညာရှင်လို့ဆိုကြပေမဲ့သူ့အမှုပညာတက်တန်းတစ်ချောင်းထွက်ခဲ့သမျှ series ခွေ15ခွေမှာ9ခွေသာ copy ပါခဲ့တာပဲဖြစ်ပါတယ်ခေတန်းတော့ဘေကီတရဲ့ခေါင်းစဉ်အောက်မှာမှမနေပဲပေါင်ခံမထားတဲ့အမှုပညာရှင်စစ်စစ်တယောက်ဖြစ်တာကြောင့် copy တချင်းတွေကိုသူ့အတွက်သင်ရိုးတစ်ခုလို့သတ်မှတ်ပြီးသူ့ရဲ့အမှုပညာအရေးအသွေးကိုတစ်ဆင့်မြင့်တင်ပြောင်းလဲဖို့အတွက်အသုံးချခဲ့တာပဲဖြစ်ပါတယ်ဘာလို့လို့ねကျွန်တော်တို့ရဲ့ကဘာမကြီးအတွက်လှပတဲ့တချင်းတွေကိုတည်ဆောင်လာပေးခဲ့တဲ့ကိုငတ်ကြီးဟာသူ့ရဲ့တူနိုင်မဲ့ယတနာလေးတစ်ပါးဖြစ်တဲ့သမီးလေးမိကွန်ထောနဲ့မြန်နိုးတွေ့တာခဲ့တဲ့တချင်းတွေကိုထားပြီးထွက်သွားခဲ့တာနှစ်ပေါင်း20တောင်ပြည့်တော့မယ်ဗျအဲ့လိုဆော့ဆော့ဆီခွဲသွားတယ်ဆိုတော့ရခိုင်လာတယ်မေကိုဒီတွေငါတီးငါအုပ်ကူမှာကြေးပြတ်ကဝေးသွားတဲ့အခါကို notes လေးနဲ့ရေးပြီးကတ်ထားပေးတယ်အဲ့ဒီတော့တချင်းနေအပေါ်မှာတန်ရုံးစဉ်ကြီးလုံးခဲ့တဲ့ကိုငန်းလူငယ်တွေကိုသူခက်ခက်ခဲခဲနဲ့စီးပူးခဲ့တဲ့ဂီတပညာရက်ကိုသင်ပေးခြင်းလုံးခဲ့တဲ့ကိုငန်းသူထွက်သွားတော့သူစာပနာမှာသူထားခဲ့တဲ့တချင်းတွေကိုလူငယ်တွေမျက်ရည်ဖြန်ဖြန်ကြားလို့တန်မြန်တီဆိုပြီးတော့ live ပို့ပေးခဲ့ကြတာရောသူတီများတီသွားပါမလား